ပြုံတို့ဗန်တဘာမှာအတင်းဆုပ်ပြုံတို့ပြုံတို့နေတော့အဲ့ဘာမှာသူ့မှာရှိတယ် limit ဆိုရှိတယ်ဗန်တိုင်းဗန်တိုင်းမှာသူ့မှာ limit ဆိုရှိတယ်ဗန်တိုင်းဗန်တိုင်းမှာသူ့မှာ limit တွေရှိတယ်နော်ရိုးရိုးလေးပြောရရင်တော့ဗျစီဆိုင်တွေလိုပဲဥပမာပေးရရင်တော့စီဆိုင်စီဆိုင်ဆိုင်မှာသူ့ကံမှာတိုးလောင်နေတဲ့ပမာဏတော့ရှိတယ်သူ့ကံထဲမှာတိုးလောင်နေပမာဏကိုအောင်ပြက်လက်သွားအောင်အကုန်ထုတ်ရောင်းလိုက်ကြည့်လိုက်သူ့ပြက်လက်သွားရင်နောက်လူတွေမလာလို့လည်းမရတော့အဲ့မှာစီမရှိတော့ဘူးဆိုပြီးစကားပေါ်လို့ရသွားမယ်အဲ့ဒါပြီးသွားတယ်ဟုတ်တယ်ဗျကဲအဲ့တော့လူအတိုင်းဝမ်းထဲမှာစီမရှိတော့ဘူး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 ဆိုတဲ့စကားလူအတိုင်းဝမ်းထဲမှာပြန်လာသွားပြီးနောက်ဆုံးစီရီကယ်မရှိဘူးထင်ပြီးတော့အဲ့ဒီမှာလူတွေကပြုံတို့ပြုံတို့ပြုံတို့နဲ့ပြဿနာတက်ရောအဲ့မှာပြဿနာကြီးခံရပြောင်းအဲ့လိုနဲ့တန်တရာလဲနေတာဘယ်နှကြိမ်ရှိပြီလဲမမေ့သေးဘူးလားမမှတ်သေးဘူးလားသင်္ကန်းသာမယူတတ်သေးဘူးလားကျွန်တော်နားမလဲတော့ဘူးမြန်မာနိုင်ငံလူလူကိုကျွန်တော်နားမလဲတော့ဘူးဟိုရှေ့မှာဖြစ်ခဲ့တဲ့သင်္ကန်းသာတွေသင်္ကန်းသာယူပါရမ်းမလုပ်ကြပါနဲ့နော်ဟိုအတင်းကြီးလည်းစွတ်မငင်းကြပါနဲ့စွတ်ကြီးငင်းနေရင်ကျွန်တော်တို့လည်းမောတယ်ဗျာခင်ဗျားတို့အဲ့တော့စွတ်ကြီးငင်းပြီးတော့တောကတွေပွားမယ်ဆိုလေကိုယ်တိုင်နဲ့ကိုယ်ကံဗျာခင်ဗျားတို့ကိုယ့်ကိုပွားကြကျွန်တော်တို့တော့သတင်းသမားတယောက်နေနေတော့ကျွန်တော်တို့ကဒါကတော့မဟုတ်ဘူးနော်ဒီလိုမဟုတ်ဘူးနော်ဒီလိုကဒီလိုပဲနော်ဒီလိုဖြစ်နေတယ်နော်ဖြစ်နေတာဒါနော်ဖြစ်နေတာဒါနော်ဖြစ်ဖို့တော့ဒါနော်ခင်ဗျားတို့တောကောက်လည်းကျွန်တော်နားလဲပါတယ်နော်ဒါပေမဲ့ဒီလိုနော်ဆိုတာမျိုးကျွန်တော်တို့ဒီလိုပဲရှင်းပြမှာဒီလိုမရှင်းပြလို့အေးဟုတ်တယ်စီရီမရှိတော့ဘူးပတ်စံလေးလည်းမရှိတော့ဘူးနေစရာလည်းမရှိတော့ဘူးမြို့ကြီးလည်းပြက်ကုန်ပြီအကုန်ကုန်ပြီလိုင်ကော်ကြီးလည်းပြက်စီးသွားပြီတာကူလည်းတိုက်ကုန်ပြီခိုမာလည်းဖြစ်ကုန်နေပြီးတော့ကြီးလည်းမဦးမရတော့ထွက်ပြေးကုန်ပြီအာဘာလို့ဖြစ်ကုန်ပြီကျွန်တော်အဲ့လိုပြောပြရမှာကဲအဲ့လိုပြောပြရမှာအဲ့လိုပြောတော့ခင်ဗျားဘာဖြစ်ကုန်ပို့ပြီးတော့ကမများဘူးလားရိုးရိုးရှင်းရှင်းလေးကိုဗျာခင်ဗျားဒါကြတော့စိတ်ပူတော့ကဖြစ်နေတဲ့လူတို့ကိုတရင်အချက်လက်မြေပြင်အခြေအနေအမှန်တရားနဲ့ဖြစ်နေဖြစ်နေတာကိုပဲရှင်းပြရမှာတာဝန်ကကျွန်တော်တို့မှရှိတာဟုတ်မှာမဟုတ်တာကြီးမဟုတ်ရင်မဟုတ်ဘူးပဲပြောရမှာပဲဗျာရှင်းရှင်းလေးပါပြီးတော့တချို့ကိစ္စတွေမအော့အတောင်းနဲ့မဖြစ်အောင်ထိန်းပေးရမှာမီဒီယာသမားတွေရဲ့ကျင့်ဝတ်စည်းကမ်းမီဒီယာကြောင့်အော့အတောင်းနဲ့ဖြစ်ရခြင်းမဖြစ်အောင်ထိန်းရမှာကျွန်တော်တို့ကျင့်ဝတ်စည်းကမ်းမှာပါပြီးသားမီဒီယာအော့အတောင်းနဲ့ဖြစ်အောင်မလုပ်ရဘူးလူတိုင်းဝိုင်းထဲမှာမီဒီယာအော့အတောင်းနဲ့ဖြစ်တဲ့ကိစ္စမျိုးတွေမလုပ်ရဘူးမီဒီယာဆိုတာအေးအော့အတောင်းနဲ့ဖြစ်အောင်လုပ်လိုက်လို့ရှိရင်အဲ့မီဒီယာတွေကအဲ့ဒါတမင်ပြည်သူတွေရဲ့တည်ငြိမ်အေးချမ်းမှုကိုမလိုလားတဲ့မီဒီယာတွေပဲပြည်သူအေးချမ်းသာရှင်သန်နေထိုင်မှုကိုမလိုလားလို့ကိုဝါရဖြန့်ချီရန်တရားနဲ့တမင်ကိုလူလူကိုတောကမြောင်လုပ်တဲ့မီဒီယာတွေအဲ့ဒါရှင်းရှင်းလေးလူအတိုင်းဝိုင်းကြီးကိုစိတ်တော့ကပေးတဲ့မီဒီယာဟာဘယ်တော့ပြောခဲ့တဲ့အပြုတဘောကပြုတ်နေသွားလိုက်လို့ရှိရင်တက်နေပြောရေးစစ်လိုက်တော့ရမယ်ဆိုတဲ့ဟာကိုရှင်းလင်းမှနေတဲ့စစ်သားတိုင်းသိတယ်။ဘာလဲဘာလဲတက်နေပြော၍စစ်တိုက်သွားရမယ်ဘာလဲကျွန်တော်တိုင်မှု40အထိတက်လာမှာတော့ဆန်းလောင်ခဲ့ဘူးလေ45နှစ်ကျော်ကျွန်တော်နေခဲ့ဘူးလေအဲ့ဒါကြောင့်မလို့အဲ့ဘာလဲတက်နေပြောရေးစစ်တိုက်တော့ဘယ်လိုခေါင်းဆောင်လို့ရှိရမလဲဆိုတဲ့ဟာကိုကျွန်တော်သိတယ်။လင်းကိုယ်လေဟာမှုရှင်းနေလို့ကျွန်တော်ပြောတာဒါတောက်ကိုဖောင်းမှုတော့မဟုတ်ဘူးကျွန်တော်ပြောတာကျွန်တော်ပြောခဲ့တဲ့ကစားတွေကတက်နေတက်ထဲမှာစစ်တီတွေတက်နေကြောင်းဘာလို့လောရမလဲဆိုတဲ့အပြုတ်ဆုံးမျိုးနဲ့ကျွန်တော်ပြောခဲ့တာပဲရှိတယ်တောက်ကိုဖောင်းမှုတဲ့ကတခွန်းမှမဟုတ်ဘူးတောက်ကိုဖောင်းပြီးတော့လည်းပြောရမှာလို့ပုံကိုယ်တိုင်းနေလာခဲ့တယ်ဒါပေမဲ့ကျွန်တော်ကလောက်အောင်တော့လောက်ခဲ့တာမဟုတ်ဘူးတက်ထဲမှာစစ်တီအားလုံးတက်နေပျော်ဖို့အတွက်ပဲကျွန်တော်ပြောခဲ့တာပဲရှိတယ်တက်နေပျော်အောင်ခေါင်းဆောင်တွေဘယ်လိုပြင်ရမလဲဆိုတော့ခေါင်းဆောင်တွေမပြင်လို့တက်နေမပျော်တာတွေအဲ့ဒါတွေကိုငါပြောတယ်ကွာခေါင်းဆောင်တွေမပျော်တက်နေမပျော်တာတွေငါပြောတယ်ကွာမဲတိုက်ခိုက်နေတာမင်းလည်းမတိုက်ခိုက်ခေါင်းဆောင်ကောင်းရင်တက်နေပျော်တယ်ဘာလို့တက်ရင်အဆင့်တွေမှာတက်ရင်အဆင့်တက်ရင်ဟုတ်တယ်လောက်ကကောင်းတွေလွှဲမှားနေတယ်ဒါတွေကိုငါပြောတာငါ့ကိုဒါနဲ့အပြုတ်သဘောမျိုးကိုလာပြီးတော့ထောက်ပြပြောတဲ့လူရဲ့အပြုတ်သဘောမျိုးနဲ့ပဲပြောတယ်လို့ပဲထင်ပါတယ်ကျွန်တော်ပြောတဲ့စကားနဲ့ပတ်သက်လို့ကျွန်တော်ပြောတဲ့စကားနဲ့ပတ်သက်လို့ကျွန်တော်တက်တော့ခဲမှာအချားဆင်းနဲ့ကျွန်တော်15နှစ်လောက်ကျွန်တော်နေလာခဲ့တဲ့လူပြောပြီးဖြစ်တဲ့လက်ကအချားဆင်းရဲ့ရင်ထဲခံစားမှုတွေကျွန်တော်သိတယ်သိလို့ကျွန်တော်တက်နေပြောင်းတက်ထဲမှာတက်နေပြောင်းတက်နေပြောင်းလို့ဘယ်လိုလုပ်မလဲဟိုအတက်နေပြောင်းအောင်เนาะဒါအားလုံးလဲစစ်ခွေးတွေအားလုံးပြောပြောပါကြီးပေါ့မင်းအောင်လဲရှည်တန်းပို့လိုက်ကြပါเนาะအဲ့ကြမှာနောက်ကရှည်ကတက်ချုပ်ကြီးကိုယ်တိုင်တက်တော့သူတို့အားရှိတာပေါ့ဗျာเนาะတက်နေပြောင်းကျင်တော့အဲ့လိုကြီးလှုပ်လိုက်စိုးဝင်းတို့အဲ့မင်းတို့တက်ချုပ်ဆိုတော့ဟိုအောက်ခြေဘုံမှုတွေတယင်းမှုတွေတက်ဆိုင်ဒီကောင်တွေကနေပြူဟိုင်ပိုင်းအများကြီးသိင်သိင်ပါဘောเนาะဒါကြောင့်မို့လဲကာချုပ်နေရရထားတဲ့ကောင်တွေဆိုတော့ရှည်တန်းပို့လိုက်အဲ့ဆိုမင်းတို့စစ်တက်ကကောင်တွေတက်နေပြောင်းပြီးတော့အမအားသုံးခေါ်တိုက်လိုက်ပဲတက်မလို့ဒါလေးကိုဘယ်လိုပြုလင်းရမလဲဆိုတဲ့စကားလေးကိုကျွန်တော်ပြောလိုက်တဲ့တော့ကျွန်တော်လာပြီးတော့ဝေဖန်တဲ့လူတွေရှိတယ်ထောက်ပြလူတွေရှိတယ်အပြုတ်သဘောမျိုးနဲ့ပြောခဲ့ကြတာရှိတယ်အဲ့ဒါလေးတွေကိုကျွန်တော်ကကျွန်တော်လည်းဟိုကိုဖုန်းကြောင်းမောင်နဲ့ပြောတဲ့ like ကယူတူရောက်သွားတဲ့အတွက်ကြောင့်မလို့ကျွန်တော်ပြောလာပြီးတော့အပြုတ်သဘောမျိုးနဲ့ပြောတဲ့လူလည်းရှိတာပါနော်အဲ့လိုအပြုတ်သဘောမျိုးနဲ့ပြောတဲ့လူတွေလည်းကျွန်တော်အပြစ်မြင်
နေမှမလို့တာဒါသူ့အမြင်ကျွန်တော်အမြင်နဲ့ကျွန်တော်ပြောမယ်ဆိုရင်ကျွန်တော်ပြောတဲ့ဟာတွေကျွန်တော်ပြောတဲ့ဇာတ်ကားမှာခံစားနေရတဲ့ခံစားချက်ရှိတဲ့လူတွေကအမြင်မှာလဲတမျိုးဖြစ်သွားမယ်ကျွန်တော်ပြောတာအပြုသောမျိုးနဲ့ပဲကျွန်တော်ပြောတာပါအဲ့တော့ကြောင့်မလို့ခံစားမှုကတော့အမျိုးမျိုးတော့ရှိတာပေါ့ဒါကျွန်တော်တို့အနေနဲ့သဘောထားကွဲလွဲဖို့ကျွန်တော်ပြောနေတာမဟုတ်ဘူးကျွန်တော်ဆောင်းတာကိုသတို့ဆောင်းလိုက်ကျွန်တော်ပြောတဲ့အချိန်မှာကိုသတို့ဆောင်းလိုက်ကျွန်တော်ကအားဖြစ်ပေးတာကြီးလည်းရှိပါတယ်ပေါ့နော်ဒါပေမဲ့အဲ့လိုမျိုးတွေအားဖြစ်ပြောပေးတဲ့အတွက်ကိုသတို့ဆောင်းလိုက်ကျေးဇူးတင်ပါတယ်ကျွန်တော်ပြောတဲ့ဟာတွေကျွန်တော်ပြောတဲ့စကားတွေကအမောင်တွေကိုတောင်းဆိုနေတာလိုက်ရောနေလိုက်ရောပေးတဲ့တောင်းတော့ကကိုတောင်းမလို့ဓာတ်တွေဘာတောင်းဆိုမလဲဆိုတဲ့ဟာလေးကိုတော့ပြန်ကြည့်ဖို့နော်ကိုတောင်းမလို့ဓာတ်တွေဘယ်လိုခက်ခဲရှိနေလဲဆိုတဲ့ဟာလေးကိုမင်းတို့ကဘာတောင်းဆိုခြင်းလဲဆိုတာပြန်ပြီးပြောဘူးလားလို့အဲ့လိုပြောဖို့နေမင်းတို့တက်မလို့ဒါတွေပြောတယ်မင်းတို့ပြောတက်မလို့ဒါပေါ့နော်ငါတို့ပြတော့စစ်ခွေးပေါ့နော်အဲ့စစ်ခွေးတွေကမရောက်လာအောင်မချင်းရောက်နိုင်ဘူးမရောက်လာရင်မင်းတို့ကောင်တွေကိုလူသုံးအသုံးချခံနေချနေပြီးတော့သူ့ကိုရိုးစီဝါချနေရဒီဘက်ကဒေါ်လာရင်းဘက်အချမ်းနေတိုင်းသားလန်းလန်းကနေကြအဲ့လိုမဟုတ်မင်းအောင်လဲကြောက်ရတယ်အကုန်လုံးဝိုင်းတိုက်လိုက်ရင်အဲ့မှာခွေးပြေးဝက်ပြေးပြေးရမှာမှာအဲ့ဒါကြောင့်မို့ဒီကောင်ကလိုက်လျောရတာတချို့ရတယ်တိတ်ပါမင်းကောင်တွေဘယ်သိမှာကွာမင်းတို့ခွေးတွေကတော့ဟိုကောင်ချနေခံတာတော့အုံနောက်ကပြပြရနေနော်တဲ့ဘာမှလဲကြက်လဲပြေးမဲ့ရုပ်တွေတော့မဟုတ်ဘူးပြောတဲ့ကကျွန်တော်ပြောတဲ့ကကျွန်တော်ပြေချမလားကျွန်တော်ကိုရေးယူမလားကျွန်တော်ပြောတဲ့တကားအတွက်ကျွန်တော်ကိုရေးယူမယ်ဆိုလို့ချင်းကျွန်တော်နေခမ်းမှာကျွန်တော်လာခမ်းမှာနော်ကျွန်တော်ပြောတဲ့တကားကျွန်တော်တာဝန်ယူတယ်တိုင်းသားတွေကြတော့ like ရောပြီးတော့မှတက်မလို့တဲ့မှာတက်မလို့တဲ့မှာတက်နေပြောဖို့အတွက်ကျွန်တော်ပြောတဲ့လူတရားကိုကျွန်တော်ရေးယူမလားယူကျွန်တော်လာခမ်းမှာနော်တကားလေးပြောချင်ပါတယ်ကျွန်တော်ကပတ်တယ်ဘယ်သူကဘယ်သူဒါပြောကြင်နေလဲသူတို့ brain level ဒီလောက်ပဲရှိရသနာစရာကောင်းလိုက်တယ်ဟမ်တက်နေပြောအောင်ပြောအောင်ထားအောင်မနော်တက်ကောဟုတ်ပါရဲ့စစ်သားတော့စစ်သားလို့လောက်အောင်ပါပဲလေစစ်သားလို့လုပ်တယ်ဆိုတော့စစ်သားဆိုတာဒုဒ္ဒံဝင်ရေး၃ပါးဒုဒ္ဒံဝင်ရေး၃ပါးကိုကာဝင်ဆောင်ဆောင်နေတာလားအဲ့လိုလေးလဲဆက်တွေးဖို့တော့လိုတာပေါ့နော်ကြရဝင်ရေးတော့ပြည်သားမျိုးမပြောဝဲတိုင်းလားရှိလို့ညညမှုမပြောဝဲရှုပ်ချအာနာဒီကခံရရေးဆိုတာလေတတ်မလို့အဲ့ချုပ်ချာ၃ချက်တယ်မဟုတ်ဟိုစီလုံးမှုမပြောဝဲရေးလို့ပြည်သူကောက်ဝဲဆောင်းဆောင်မယ်လို့မပေါအောင်နော်စီလုံးမှုမပြောရဲဝဲရေးဘာလဲမသိသူတို့ကသူတို့ဒါကြီးကအရင်ဆုံးကတည်းကအဲ့၃ချက်ကြီးကျော်ဟိုဗီဒီယိုခိတ်ကြတဲ့ကဘယ်လိုပြောမလဲအရှိဆုံးမှထည့်တယ်ပေးထားတာပြန်သူလှုပ်လိုက်တဲ့ဟိုသစ္စာအဋ္ဌာန်၄ချက်တည်းကအဲ့ဒီဒုဒ္ဒံကိုရေးသုံးအောင်လို့ကျွန်တော်မသိဘူးသစ္စာအဋ္ဌာန်၄ချက်ထဲမှာတော့တသင်ချင်းစီတိုင်းမျိုးလဲကာကွယ်ရမယ်မိမျိုးအကြောင်းအဲ့လိုမျိုးတွေကာကွယ်ရမယ်ဒါပေမဲ့သူတို့ကာကွယ်တာသူတို့ကိုဂျိုးစီဝါတစ်ခုပဲကာကွယ်လေကျောင်းပြည်သူတွေအတွက်ဆိုဝေလာဝေးပဲဟိုပြောရရင်မျိုးတွေဟိုနှစ်ပေါင်း60ကျော်လောက်ဒီအာဏာရှင်စနစ်ကြီးကိုကျွန်တော်တိုက်ထုတ်နေတာအခုမှတိုက်ထုတ်တာတော့မဟုတ်ဘူးဟို1962တည်းဒီစစ်ခွေးတွေကဟိုအာဏာသုံးပြီးတော့ကျွန်တော်ပြည်သူတွေကိုဖိနှိပ်ချုပ်ချယ်လာတာပညာရေးဆိုရင်လည်းကျွန်တော်တို့ရာသင်စရာမရခဲ့ဘူးပေါ့ဟိုဘာဘလို့ပညာရေးလဲဆိုတော့ကျွန်တော်အဆင်မမီအဆင်မရှိကိုပိုင်အတွေးခေါ်မရှိဘဲနဲ့ဟိုသူများခိုင်းလာလို့ဖော်မြူလာအတိုင်းသွားတဲ့ပညာရေးစနစ်ပဲကျွန်တော်ရခဲ့ကိုပိုင်အတွေးခေါ်လမ်းတစ်တည်းဖောက်ဖို့ကျွန်တော်တို့အတွက်အိုင်ဒီယာတွေရမယ်ပညာရေးမျိုးသူတို့ချမပေးခဲ့ဘာလို့လဲဆိုတော့ပညာတတ်တွေများလာရင်ဒီကောင်တွေကိုပုံကံမှာဆိုလို့သူတို့ကဖိနှိပ်ထားတဲ့ပုံစံမျိုးနဲ့ဒီလိုမျိုးနှိမ့်ကြတဲ့ပညာရေးစနစ်ကိုပဲကျွန်တော်တို့ပေးခဲ့တာ။ဒါကြောင့်မို့လဲအချို့ကောင်တွေကဘယ်လိုပြောမလဲ။ဟိုအခုလိုမျိုးဗယံမရဘောမောင်လိုကောင်တွေထွက်လာပါဘောနော်။ဆိုင်နေနေဒါစစ်သားလောက်တာပါဘောနော်။ဒါလေးကိုလည်းနားလဲဘူး။နားလဲရမယ်လို့ထင်ပါတယ်။နားလဲလို့ပဲပြောတာလားတော့မသိဘူး။နားလဲလို့ပဲဒီလောက်တွေကိုလောက်ဆိုင်ချင်လို့ပြောတာလားတော့မသိဘူးဘောနော်။အဲ့လိုမျိုးလေးတော့ရှိပါရဲ့။ကျွန်တော်ပြောတဲ့ကားနဲ့ပတ်သက်လို့ကျွန်တော်